အခုဆက်လက်ပြီးတော့သတင်းဆောင်ပါတွေကိုတင်ပြပေးပါမယ်။အမေရိကန်သမ္မတရွေးကောက်ပွဲမှာအနိုင်ရပြီးချိန်ကစလို့ Republican Party Donald Trump တရားမဲဆွယ်လှုပ်ရှားမှုတွေအတွင်းကသူပြောခဲ့တာတွေကိုပြန်ပြင်ပြီးပြော့ပြော့ပြောပြောင်းပြောနေတာတွေကြောင့်သူရွေးကောက်ပွဲမဲဆွယ်ကတိအတိုင်းတကယ်ပဲလက်တွေ့လှုပ်ဆောင်ပါမလားဆိုတဲ့မေးခွန်းတွေထွက်ပေါ်လာပါတယ်။ပြန်ပြတ် Democratic Party Hillary Clinton နဲ့သူမရဲ့ခင်ဗွန်းဒီသမ္မတဟောင်းဘီကလင်တန်ကိုရောသမ္မတဘရက်ကိုဘာမာကိုပါမစ္စတာထရန့်ကချီချူးပြောဆိုပါသေးတယ်။တနင်္ဂနွေနေ့ကဒီထောက်လွှင့်ခဲ့တဲ့ CBS ရုပ်သံနဲ့တွေ့ဆုံမေးမြန်းခန်းမှာရွေးကောက်ခံသမ္မတထရန့်ပြောကြားခဲ့တာတချို့ကိုကောက်နှုတ်ပြီးတော့ဇလာဒီဇာဟုပေးပို့တဲ့သတင်းကိုမာခင်ဖြူထွေးကတင်ပြပေးပါလိမ့်မယ်ရှင်။သမ္မတရွေးကောက်ပွဲမှာထရန့်မထင်မှတ်ပဲအနိုင်ရသွားခဲ့ပြီးတဲ့နောက်အမေရိကန်ကမြို့ကြီးတွေမှာထရမ့်ကိုကန့်ကွက်တဲ့ဆန္ဒပြပွဲတွေဖြစ်ပွားနေပြီးလာမယ့်ဇန်နဝါရီလသမ္မတကျန်းသစ္စာကြိမ်ဆိုတဲ့အချိန်ကျရင်လည်းကန့်ကွက်ဆန္ဒပြပွဲတွေထပ်လုပ်သွားဖို့စီစဉ်နေကြပါတယ်What I think a protest like this can do is send a message. အခုကန့်ကွက်ဆန္ဒပြပွဲကနေဒီသမ္မတအစ်ကိုသဘောမကျတဲ့တိုင်းပြည်တွေကသူတွေကိုရောနိုင်ငံတကာကိုပါကျမတို့ပေးနိုင်တဲ့သတင်းစကားကအမေရိကန်ပြည်သူတွေဟာသူ့ရဲ့လူမျိုးရေးခွဲခြားမှုကြားမှခွဲခြားမှုတွေကိုမထောက်ခံဘူးဆိုတာပါပဲသူရဲ့နိုင်ငံရေးအတိုက်ခံဖြစ်ခဲ့သူတွေဘက်ကတက်နိုင်တာဝိုင်းဝန်းကူညီလှုပ်ဆောင်မှုကန့်လန့်ထားတဲ့အကြောင်းထရမ့်ကပြောပါရယ် CBS ရုပ်သံရဲ့60 minutes လို့ခေါ်တဲ့အစီအစဉ်မှာထရမ့်ကကလင်တန်မိသားစုဟာထက်မြက်တဲ့မိသားစုတစုဖြစ်တယ်လို့ဆိုပြီးသူ့အနေနဲ့ဒီမိသားစုထံကနေအကြံဉာဏ်တွေရယူဖို့စဉ်းစားမယ်လို့ပြောသွားပါရယ်မက္ကဆီကိုနယ်စပ်မှာတရားကြီးခတ်မယ်လို့သူပြောခဲ့တာကိုထက်မှန်အတည်ပြုပြောပေမဲ့နေရာတချို့မှာတော့တရားကြီးအနေနဲ့မဟုတ်ပဲသာမန်အကာရဲ့အစ်စ်လောက်ပဲထားမယ်လို့ပြောပါရယ် Certain areas the wall is more appropriate. I'm very good at this. It's called construction. အချို့နေရာတွေမှာတော့ဒတိုင်းခတ်တာကပို့ပြီးတော့တင့်တော့ပါတယ်။ဒါကိုကျွန်တော်ကောင်းကောင်းကင်တွင်နိုင်ပါတယ်။ဒါကိုပဲစောက်လို့ရေးလို့ခေါ်တာပါ။အမေရိကန်ပြည်အောင်စုမှာတရားမဝင်နေထိုင်နေကြတဲ့သူ70တန်းလောက်ကိုထရမ့်ကကတိပေးပြောနေတယ်လို့နေရပြန်ပို့ဖို့အင်အားသုံးဆောင်ရွက်မှာမဟုတ်ဘူးဆိုတာကိုကွန်ဂရက်စ်လွှတ်တော်မှာရှိတဲ့ Republican အမတ်တွေကအတည်လင်းပြောထားပေမဲ့ Trump ကတော့ဒီထဲကတချို့ကိုလည်းပြန်ပို့မယ်လို့ CBS ရုပ်သံတွေ့ဆုံဝင်ရံကမှပြောသွားပါတယ် What we are going to do is get the people that are criminal and have criminal ရာဇဝတ်ကိုင်းကောင်းဆောင်နေတဲ့မွေးဆေးရောင်းဝယ်သူတွေလို့ရာဇဝတ်မှုကျူးလွန်သူတွေကျူးလွန်တဲ့သမိုင်းကြောင်းရှိသူတွေကိုပြန်ပို့မှာပါဒီလိုလူတွေအများကြီးရှိပါတယ်နှစ်တန်းလောက်သုံးတန်းလောက်အထိတောင်ရှိနိုင်ပါတယ်ဒီလူတွေကိုတိုင်းပြည်တွေကနှင်ထုတ်ဒါမှမဟုတ်ဖမ်းဆီးထောင်ချသွားပါမယ်တရားမဝင်ဝင်လာတဲ့သူတွေဖြစ်လို့သူတို့ကိုတိုင်းပြည်တွေကနေပြန်ပေါင်းထုတ်သွားမှာပါနေဆက်ကိုလုံချောင်းလုပ်ပြီးတဲ့အခါအခြေအနေတွေအလုံးပုံမှန်ဖြစ်တဲ့အခါကြရင်တော့အခုခင်ဗျားတို့ပြောနေတဲ့တကယ်လူကောင်းတွေနဲ့ပတ်သက်လို့ဘယ်လိုကင်တွယ်မလဲဆိုတာကိုကျွန်တော်တို့ဆုံးဖြတ်ပါမယ်။အစိုးရပါတီတွင်သမ္မတလောင်းရှင်ပြိုင်မှုတွေမှာပါခဲ့တဲ့ Democratic Party က Bernie Sanders ကတော့ Democratic အနေနဲ့လူထုအခြေပြုလှုပ်ရှားမှုတွေစတင်ပြီးအမှန်တရားအတွက်တိုက်ပွဲဝင်သွားရမယ်လို့ပြောဆိုထားပါတယ်။ There is no rational reason why we pay the highest prices. စည်းစာညွှန်းတဲ့ဝယ်ရတဲ့စီးပွားတွေကိုဘာပေါ်မှာဈေးကြီးဆုံးပေးဝယ်နေရတာလုံးဝမဖြစ်သင့်ပါဘူး။ဒီလူအလုံးအတွက်ကျန်းမာရေးအာမခံခြင်းမပေးနိုင်တဲ့ကမ္ဘာပေါ်ကတစ်ခုတည်းသောနိုင်ငံကြီးတစ်ခုဖြစ်နေတာကယုတ်တိတန်တော့ပါတယ်ထရမ့်ကတော့သူ့အနေနဲ့သမ္မတအိုဘားမားရဲ့အထင်ကြီးချမ်းမာရေးပြုစုဆောက်ရှောက်မှုအစီအစဉ်ကိုဖျက်သိမ်းပြီးအိုဘားမားကဲလို့ခေါ်တဲ့အဲ့ဒီအစီအစဉ်တွေကပြဋ္ဌာန်းချက်တချို့ပြန်ပါမယ်နောက်ထပ်ချမ်းမာရေးအစီအစဉ်တစ်ခုကိုအစားထိုးပြဋ္ဌာန်းသွားမယ်လို့ပြောဆိုထားပါတယ်ရှင်